စကိုင်းခရိုင်လူမှုအခြေပြုဖို့ဌာနနိုင်ဖေဖော်ဝါရီ16ရက်နေ့နောက်ပိုင်းကလူမှုဖူလုံရေးကျိုးကံတာဝန်သိပညာပေးတော်ရှိုးကျင်းပခဲ့ပါတယ်လူသမားတွေလူသမားများဝန်ထမ်းများနဲ့ပတ်သက်ပြီးတော့ဒီခွန်ရေးကျူးကံတာတော်များကိုဆင်းရဲဆွေးနွေးပြီးတော့မှာဖြစ်ပါတယ်အခုလိုဆိုတော့မှာစကိုင်းဖေရဲ့စကိုင်းမြို့နယ်လူမှုခွန်ရေးအဖွဲ့မှာတောင်းဆိုလို့ကဆွေးနွေးပြီးတော့မှာဖြစ်ပါတယ်ရှင်ဒီပါဆိုရှင်ဒီ2014ခုနှစ်မှာခုပြည်စစ်ကိုစတင်အောင်ဆက်ပို့ပြီးတော့အကောင့်ကစတင်အောင်ဆက်ပေါ်ပါတယ်ကျွန်တော်တို့လူမှုခွန်ရေးအဖွဲ့မှာအမောက်ကစနစ်6မြို့ရှိပါတယ်အမောက်ကစနစ်6မြို့မှာလက်ရှိမှာဆိုလို့ရှိရင်တော့2မြို့ပဲစတင်အောင်ဆက်ပို့တည်သုံးနေပါတယ်အဲ့ဒီလိုပါတယ်ဆိုလို့ရှိရင်ကျမ်းပိုင်တဲ့ဒီပြေဆောင်မှုအမောက်ကစနစ်နဲ့လုပ်ပြီးထိခိုက်မှုကြောင့်ခံစားမယ့်အမောက်ကစနစ်ဆိုပြီးတော့အမောက်ကစနစ်မျိုးကိုရှင်းသုံးနေပါတယ်အမောက်ကစနစ်မျိုးမှာဆိုလို့ရှိရင်ကျမတို့ကဒီမှာရေလုခါနာစားရဲ့နားစာရဲ့ 5% ကိုအောက်ယူတာဖြစ်ပါတယ်နားစာထက်ဝင်ခြင်းနဲ့ထက်ဝင်ခြင်းပြေဆောင်အောင်ဖြစ်ပါတယ် 5% ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ကျမ်းပိုင်တဲ့ဒီပြေဆောင်မှုအမောက်ကစနစ်မျိုးကိုအလို့ရှင်က 2% လုပ်ကမာက 2% နဲ့လုပ်ပြီးထိခိုက်မှုကြောင့်ခံစားမယ့်အတွက်ဆိုလို့ရှိရင်တော့လုပ်ကမာက 1%နော်အဲ့တော့စီတာတော့ပုံမှန်က 3% နဲ့လုံးရှင်က 2% စီပေါ 5% ကိုပေးဆောင်အောင်ပါဖြစ်ပါတယ်အဲ့ဒီမှာဆိုရင်ကျမရဲ့လူမျိုးစုကကောင်းစင်ရဲ့ဆက်ဆံမှုအမကစနစ်ကကောင်းစင်အောင်ပါဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေပါမလဲဆိုရင်အခမဲ့စေဘောကတာမှုပါမယ်စေဘောသိသိပါမယ်ပြီးလို့ရှိရင်တက်ဘောကမမကျန်းမှုဒီခွာမှုရဲ့နောက်ဒီခွာစရဲ့ဒီခွာစရဲ့ပါဒီခွာမှုရဲ့ဒီခွာစရဲ့ဒီခွာစရဲ့ကတော့ဖတ်မှုဘောဖြစ်ခွင့်ဇနီးရဲ့ဒီခွာစရဲ့ဒီခွာစရဲ့တို့ရှင်ဒါမြင့်တိကြောင့်ကြောင့်ဆိုသိဆုံးတဲ့နိုင်ရေးစိတ်တွေပါပါတယ်လုံးတင်တိကမှုပြောခံစားမှုအောက်မှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေပါလို့ဆိုရင်ဓာတ်ရည်တန်ဆန်းခွင့်နဲ့ဓာတ်ရည်တန်ဆန်းခွင့်အမြဲတမ်းတန်ဆန်းခွင့်နဲ့ကြံရည်မှုပြောခံစားမှုပါပါတယ်ဓာတ်ရည်တန်ဆန်းခွင့်ဆိုလို့ရှိရင်ဓာတ်ရည်တန်ဆန်းခွင့်မှာဆိုရင်ဘလို့ဟာမျိုးလိုသတ်မှတ်တာဆိုတော့လုပ်ငန်းမှာအလုပ်ဖြစ်လုပ်ငန်းဝင်ထိခိုက်တာလုပ်ငန်းခွင့်အတွင်းမှာထိခိုက်တဲ့ဟာနဲ့လုပ်ငန်းဝင်ပြပါထိခိုက်မှုဆိုပြီးတော့အမျိုးရှိပါလုပ်ငန်းဝင်ထိခိုက်တာရဲ့လုံးဝဝင်ပြပါဆိုလို့ရှိရင်ဘာလို့ပါလဲဆိုတော့အလုပ်ကနေပြီးတော့အိမ်ဝင်လာအញ្ញာနေပြီးတော့အလုပ်ကိုအပြောင်းပေါ့လမ်းကြောင်းတော့တော်တော်ဖြစ်ရပါမယ်အဲ့လိုမျိုးတွေမှာဖြစ်တဲ့အစီအလံမျိုးတွေဒါအလုပ်ရှင်ကစိတ်ခိုင်းလို့သွားတဲ့လမ်းကြီးရဲ့အနေအမျိုးပဲပေါ့လမ်းကြီးမှာဖြစ်ပေါ်တဲ့အနေအမျိုးကြောင့်ဖြစ်ပေါ်တဲ့ထိခိုက်မှုမျိုးတွေကိုကျွန်တော်တို့လုံးဝဝင်ပြပါလို့လုံးဝဝင်ပြပါထိခိုက်မှုတွေနဲ့ကျွန်တော်တို့ထည့်သွင်းပြီးတော့ဒီပြည်သက်ကခေါ်ပြီးလုံးဝဝင်ပြပါမျိုးမှာတော့ဆက်နေတာပါတော့ဒီလိုမျိုးတွေဖြစ်ပါတယ်ပါကျမရဲ့လူမျိုးစုကြောင့်မမကစနစ်မှာမမကျဲမှာဆိုရင်ကျမတို့ကဘာဖြစ်လဲဆိုရင် register ကာလ6လမှာအနည်းဆုံး၄လဆက်ဆက်တဲ့၄လဖြစ်ဝင်နေ၄လရှိရပါမယ်အဲ့ဒါဆိုလို့ရှိရင်လောက်ခလာစာရဲ့တန်းတန်းလောက်ခလာစာရဲ့ကျမတို့က60ရာခိုင်နှုန်းကိုပြန်လည်ထုတ်ပေးပါတယ်ဝင်ကြီးနေနေတော့ဒီခွာခွင့်ဆိုလို့ရှိရင်အမကအမျိုးသမီးပေါ့အမကအမျိုးသမီးဆိုလို့ရှိရင်ကျမတို့ကတစ်နှစ်ပြည့်နှစ်ရဲ့လောက်ခလာစာတစ်နှစ် register ကာလတစ်နှစ်မှာ6လရှိရတယ်အဲ့6လမှာကျမတို့တန်းတန်းလာစာစမ်းတန်းတန်းလာစာရဲ့80ရာခိုင်နှုန်းကျမတို့တမျက်လာစာရဲ့80ရာခိုင်နှုန်းကိုကျမတို့ထုတ်ပေးတယ်ဒီခွာစရိတ်အမြင်နဲ့ဆိုလို့ရှိရင်အမျိုးသမီးပေါ်လာရင်ကျမတို့က50ရာခိုင်နှုန်းပြန်လည်ထုတ်ပေးပါတယ်ဖောက်ငွေဘဝဖြစ်ခွင့်ဖောက်ငွေဘဝဖြစ်ခွင့်ဆိုလို့ရှိရင်လည်းကျမတို့ကအမကအမျိုးသားသူ့ရဲ့ဇနီးဒီခွာလို့ရှိရင်ကျမတို့ကဇနီးဒီခွာလို့ရှိရင်ဖောက်ငွေဘဝဖြစ်ခွင့်အနေနဲ့သူတို့ကို85ရက်ပေါ့နော်ကျမတို့ကထုတ်ပေးတယ်အဲ့ဒါအားလည်းပဲလာစာရဲ့တမျက်လာစာရဲ့80ရာခိုင်နှုန်းပဲ80ရာခိုင်နှုန်းမှာအမကအမျိုးသားကမျိုးသားရဲ့ဇနီးဒီခွာစရိတ်ကတော့ကျွန်တော်တက်မြတ်လာစာရဲ့85ရာခိုင်နှုန်းကိုကျွန်တော်တို့ထုတ်ပေးပါတယ်အမကအမျိုးသမီးရောအမျိုးသားရောနှစ်ယောက်သလုံးဟာအမကအမျိုးသမားဖြစ်တယ်ဆိုလို့ရှိရင်တော့ဒီခွာစရိတ်ကိုကျွန်တော်တို့အမျိုးသမီးကိုပဲပေးထုတ်ပေးပါတယ်စရိတ်ကိုတယောက်ဝယ်ရပါတော့နော်နှစ်ယောက်မရတယောက်ဝယ်ရပါမယ်ပြီးလို့ရှိရင်ဒီကျန်းအောင်ဆိုသေဆုံးတဲ့နိုင်ရေးစီးနိုင်ရေးစီးဆိုလို့ရှိရင်ကျွန်တော်တို့အနည်းဆုံးဒီစားရတယ်ပြီးတော့အများဆုံး5စားပြီးပြန်လည်ထုတ်ပေးပါတယ်နိုင်ရေးစီးထုတ်ပေးပါတယ်ဒါရင်ဘောဘောကြောင့်လုပ်ပြီးတကယ်မျိုးခံစားကြပါလို့ရှိရင်နိုင်ရေးစီးပေါ့နော်ပေါ့ဓာတ်ရည်တန်ဆန်းခွင့်ဓာတ်ရည်တန်ဆန်းခွင့်အရည်ကျွန်တော်တို့ register ကာလကြာရှိဦးနဲ့သူကခံစားလို့ရတဲ့ပြည်ချက်တွေတော့သူကလည်းလမ်းစာရဲ့80ရာခိုင်နှုန်းကိုကျွန်တော်တို့ထုတ်ပေးတယ်အများရဲ့တန်ဆန်းမှုဆိုလို့ရှိရင်တော့အများရဲ့တန်ဆန်းမှုကတော့သူကဓာတ်ခိုင်နှုန်းကိုထုတ်ယူပြီးသွားတော့ဘဝဆုံးချုပ်တဲ့ဓာတ်ခိုင်နှုန်းကိုပူတည်ပြီးတော့မှကျွန်တော်တို့ကကာလသတ်မှတ်ချက်တွေနဲ့ပြန်လည်ထုတ်ပေးရဖြစ်ပါတယ်ဒီတဲ့တဲ့ကိုစကိုင်းခိုင်ပြန်ဆက်မှပြေပို့ထားခြင်းဖြစ်ပါတယ်